ြုတ်ပေးဖို့တတ်နိုင်တဲ့ဘုရားမဟုတ်ပါဘူး။သင်ဘဝမှာအရာရာကိုပေးဖို့တတ်နိုင်တဲ့ဘုရားဖြစ်တယ်။ကျမတို့ကဘုရားတွင်တင်ခြင်းမရှိတော့သူကလေဘာမှမသိတဲ့လမ်းပြောင်းနေတဲ့ဘုံတော်တက်ရောက်လာတဲ့အခါသင်ထားသောလင်းတော်သင်ရဲ့အလင်းရောက်လာပြီခြားရဘုရားရဲ့ဘုံတော်ဒီသင်ပေါ်မှာပေါ်ထွန်းလျက်ရှိပြီထိုအခါမှာစီးစိမ်ဟာနောက်ကနေပြုတ်လိုက်လာတယ်ကိုမြင်လာပဲကိုအနာကဖြစ်လာတယ်သင်အနာကကိုပြောမဲ့မင်္ဂလာစကားကသင်အแทမှာမပွက်ထသေးဘူးဆိုရင်ရှာကအနာဂတ်ကိုရေးလို့မရဘူးအပိခိုင်စောလွမ်းမိုးတဲ့အခါမှာတင်ရအဟောင်းမနေကိုပြန်မလို့တင်ရလက်ဆက်တဲ့ဖိတ်တဲ့အောက်ထဲကိုတင်သွားမယ် movement အသစ်တွေကိုတင်သွားမယ်လောထမှုအသစ်တွေကိုသွားမယ်မြန်မာနိုင်ငံက movement အသစ်တွေကိုသွားမယ်